မင်္ဂလာပါရှင် Listeners Heaven Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်မင်္ဂလာရှိသောနေ့လေးတစ်နေ့ဖြစ်ပါစေနော်မိတ်ဆွေတို့ရေဒီကနေ့မှာတော့စာရေးဆရာတောက်တီးရေးသားထားတဲ့တက်အောင်နှွေးနှွေးကြီးဆိုတဲ့စောင်းပါလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ကျွန်မကတော့နန်းတိမ်ကြီးဖြစ်ပါတယ်အစာမကြေလေမတက်သလိုလိုလေချောင်းနဲ့အယိုးဆူးသလိုလိုအိမ်သာတက်ဝမ်းသွားခြင်းနေတယ်လို့လို့နဲ့ကျွန်တော်ရင်ထဲမှာခုတက်တီတအုံနှွေးနှွေးဖြစ်ရတဲ့ကိစ္စရက်ကလေးတစ်ခုရှိတယ်။တတူနန်းတူစေးဘတ်ယူဆိုတဲ့စကားလေးတိုင်းခမားတို့ကလည်းခံစားစဉ်းစားတွေးတောနိုင်အောင်မျှဝေပြောပြခြင်းပါတယ်။တ мян နေတုန်းကပုံအဲ့ဒီနေ့မနက်စောစောပိုင်းမှာခေါင်းတွေတအားကိုက်ခဲနေလို့ပုံမှန်လောက်ကန်ဆောင်ရွက်တဲ့ကမစွဲဖြစ်တော်ဘူး။အိမ်ရှိမလန်းမကန်းမှာငိမ့်ငိမ့်တက်တက်လေးရန်နာထားတဲ့ 2H မြင်းဆောင် 2867 Suzuki အဖြူရောင်တက္ကစီကားလေးကိုငေးမောကြည့်ရှုနေမိပါတယ်။ငေးမောနေရင်းကပဲခေါင်းထဲမှာတွေးတောစရာတစ်ခုဝင်လာတယ်။တိတ်ဆိတ်မှောင်မိုက်တဲ့ညာဘက်တွေဆိုရင်ကျွန်တော်တို့မိသားစုရဲ့ထမင်းအိုတက္ကစီလေးကိုအကာအကွယ်မဲ့လမ်းဘေးမှာညသိမ့်ထားနေရတယ်လေ။အခုတလုံးမှာကြားမိတဲ့သတင်းတွေကလည်းမကောင်းလှပြန်ဘူး။ကန်ဆိုးမိုးမောင်ကြတဲ့နေ့မော်တော်ကားအခိုးခံရရင်လက်စတော့အစအနလေးတောင်ဘလို့မှရှာမရနိုင်တော့ဘူးလေ။ကားခိုးခိုင်းအဖွဲဟာမြို့ပြင်လူသွားလူလာကင်းရှင်ပြက်လက်တဲ့ခြံဝင်းကျဲကြီးထဲမှာခိုးလာတဲ့ကားကိုတစစီဖြိုဖျက်ပြီးကားပစ္စည်းအစိတ်အပိုင်းတွေကိုနေရာအတော်များများမှာသူခွဲရောင်စာပြစ်လိုက်ကြတယ်ဆိုပဲရှိပူရသေးဆိုတဲ့အတိုင်းပါပဲအဲ့ဒီကားတစ်ခုတရင်ဆိုးကြီးကိုမိတ်ဆွေကားသမားတစ်ယောက်စီကကြားတိလိုက်ရပြီးကလေးကညညဆိုကျွန်တော်ကောင်းကောင်းအိတ်မပြောနိုင်တော့ဘူးကြက်အိတ်ကြက်နိုးနဲ့နေဘက်ပင်ပင်ပန်းပန်းကားမောင်းညဘက်နှိမ့်နှိမ့်ချိုက်ချိုက်အိတ်မရနဲ့ကျွန်တော်ဘဝတော့ပယုံလုံးများအတွင်မကြခင်လုံးပါပါဝေရာရှိတော့တယ်အဲ့ဒီတော့ကျွန်တော်စဉ်းစားအဖြေရှာလာရတော့တယ်နေအိမ်ရဲ့နဘေးနားမှာမြေပိုကလေးလေးရှိတော့တကားတော့ခတ်လို့ရတယ်ကားကိုယ်တော်လေးတစ်လုံးတော့မဖြစ်မနေစောက်ရတော့မယ်လို့ဆုံးဖြတ်ချက်ချလိုက်ပါတယ်ဒါနဲ့ပဲကျွန်တော်လဲအာယုံရောစေးပြားလေးတောက်ခေါင်းကိုက်ဝေဒနာခဏဖြောက်လို့ခင်မင်ရင်းဆွဲရှိခဲ့ဘူးတဲ့မြို့နယ်စီပင်ရုံးကအမကြီးတယောက်စီအယောက်ချီတက်ရတော့တယ်သူကအသက်40ဆွန်းဆွန်းတကူရီအပြိုကြီးဖြစ်ပေမဲ့မျက်မြင်အခြေအနေရဆက်အင်ဂျင်ဆေးဘော်ဒီကောင်းနေသေးတဲ့တောင်တောင်ဖြောင်းဖြောင်းဖြူဖြူဖွေးဖွေးကြီးရွှေဘိုသူဒါမှမဟုတ်မော်လမြိုင်သူတခုခုဖြစ်ခဲ့ရန်တူတယ်နောက်ပြီးသူကလည်းစာပေဝန္ဒနာရှင်အစင့်လွန်စာရေးလက်တင်ဆိုတော့ကမဂဇင်းနဲ့ဂျာနယ်စာအုပ်လေးတွေကိုလက်ဆောင်ပေးစာပေအကြောင်းလေးတွေဆွေးနွေးရင်းနဲ့အတော်ခင်မင်ရင်းနှီးခဲ့ကြပါတယ်စကားစာပြန်ကောက်ရရင်ကျွန်တော်သူ့ရုံးခန်းနဲ့ရောက်သွားတော့သူကလက်ဖက်ရည်နဲ့မုတ်တွေမှာပြီးဧကန်ကျွေးမွေးပါတယ်ဖိုင်တွေနဲ့လည်းအလုတ်တွေလုံနေရင်ပဲသူလဲစားတော့ပါတယ်လက်တလောဖြစ်ပြက်နေတဲ့စားပေးဆိုင်ရာအကြောင်းလေးတွေကိုစကားကောင်းနေလိုက်ကြတာကျွန်တော်ရဲ့လာရင်ကိစ္စတော့မေ့သွားတော့မလို့ဒါနဲ့ကျွန်တော်ကပဲပြောဆိုလက်စာစကားတွေကိုတီကနေဖြတ်ပြစ်လိုက်ပြီးလူရင်းကိုတိုးရှင်းပြောချလိုက်မိတော့တယ်မြုံးမိငါလိုဒုံးတီအရင်မရှိအဖျားမရှိတဲ့စကားမို့သူကြောင်တောင်တောင်ဖြစ်သွားလေရဲ့ကျွန်တော်အလော30ပြောမိလိုက်တာကတော့ဒီလိုပါဒါနဲ့အမကြီးကားယုံဆိုပတ်စံဘလောက်ယူလဲခဏတော့ငြိမ်သက်သွားပြီးဘာကြောင့်လဲတော့မသိဘူးမျက်နာကြီးကတပြေးတည်းမဲ့ရောင်တန်းလာတယ်ကျွန်တော်တက္ကစီကားယုံလေးကိုသူ့အမိုးနဲ့လှုပ်ဖို့ရည်စူးထားတဲ့အတိုင်းကိုလိုရာကိုပဲဒုတ်ထိုးအိုးပေါင်ဆက်ပြောမိလိုက်ပြန်တယ်။သူ့ယုံဆိုရင်တော့အော်ရာစေးပို့ယူမှာပေါ့နော်။ပါဇက်ကဖရုတ်တဝါစာတွေပြင်းပြင်းနဲ့နဲ့ထွက်လာပြီးညာဘက်လက်ကပါဖိုင်စာရွက်တွေဖိထားတဲ့ဖန်တုံးစီလှမ်းနေပြီးမို့ချက်ဆိုးငကွက်ကမီးတောက်တဲ့ကျွန်တော်လဲမပြေးယုံတမဲသူ့ယုံငန်းလေးကလစ်ထွက်ခဲ့ရတော့တယ်ဟောဟဲဟောဟဲနဲ့အိမ်ပြန်ရောက်ရောက်ချင်းအဖြေကျော်တောက်လိုက်လေကျွန်တော်ဖြစ်မကြည်ညက်နိုင်ပါဘူး
ပဲနဲ့ဗျာသူကစောက်လို့ရေးကလူတွေနဲ့အဆက်အသွယ်ရှိလို့ကျွန်တော်ကားကိုယ်တော်လေးအတွက်သူကိုအလုတ်အပ်ဖို့ပြောရသေးတယ်သူကပဲဒေါ်ကြီးမောကြီးနဲ့ခြေလော်လက်လော်တွေလှုပ်တော်မလို့ကတ်စတမာကိုဒီအပေါင်မျိုးချိုးလို့ကတော့ကိုယ်ပိုင်လုပ်ငန်းသာဆိုဒီအပြိုကြီးလုပ်ငန်းပြုတ်မှာတေးချလာတယ်တေးချစဉ်းစားကြည့်လေမကြေမချမ်းဖြစ်လေလေနဲ့ခုထက်တီကိုရင်ထဲမှာတအုံနှွေးနှွေးကြီး ငကိုကပဲအုံနောက်ယောဂအခန်းရှိလို့လားနေပြင်းတော့မှဇီးယိုမစားမိလို့လားအိမ်ကလူတွေနဲ့များကတော့ကဆဖြစ်ခဲ့လို့လားအင်းဒီအပျိုကြီးတော့တခုခုတော့တခုခုကဲကျွန်တော်အဖြစ်ကိုကြားသိလိုက်ရတော့ခမည်းတော်လည်းတအုံနှွေးနှွေးကြီးဖြစ်သွားကြပြီမဟုတ်လားအားလုံးပဲကျေနပ်နှစ်သက်နိုင်ကြပါသေးရှင်